Duriya 5 minute ပြီးပါပြီတတိယ5 minute တချို့ကကြိုက်စရာမလိုကိုယ်ဝင်တဲ့ကိုယ်ထွက်တဲ့နဲ့ကိုပုံမှန်နေလို့လေဘာလို့ဘုန်းကြီးက4 နာရီထိုးပြီဆိုရင်စားပြီဆိုတော့သူကွက်တိသွားတယ်နောက်မှဝင်လာတဲ့သူကြတော့ကြိုက်ပံပို့ကိုယ်ဝင်တဲ့ကိုယ်ထွက်တဲ့နဲ့ကို rhythm မှန်နေဖို့ rhythm ဆိုစိတ်ကြွားချက်ကိုပြောတယ်အဲ့ဒါမှန်နေဖို့လိုတယ်တောက်လျှောက်ကြီးနှစ်ချီပြီးလို့ရင်ဒါကရကိုရမှာမရစရာစိတ်ထွက်ရင်လားစိတ်မထွက်ရင်တော့ရကိုရမှာနှစ်ချီလိုက်ရင်ဘုန်းကြီးဆိုကိုခြေလှမ်းနေရစားဒီဓမ္မယုံနဲ့အောင်းနဲ့10 မိနစ်ဆို10 မိနစ်ပဲသူပုံမှန်နဲ့လျှော့ရင်ပေါ့မြန်လျှော့ရတဲ့ခါလေးဆိုတော့ပြောင်းသွားတော့တော့ခန္ဓာအောင်မှာလည်းဘုန်းကြီးခဏပြောတယ်ဆောင်းကန်သွားတယ်နိုင်ဝဲနေခဏကြံတယ်နိုင်ဝဲလို့ဆိုပြန်ရောက်လာမှဆရာတော်ကဆိုရင်ပြန်ရောက်လာတာပဲဧည့်သည်ဘာညာလာလို့ဦးစင်းနေပြောတယ်သူတို့ဦးစင်းတွေကိုမှန်းမိနေပြီထွက်တယ်8 ခွဲထွက်တယ်9 နိုင်ဆိုပြန်ရောက်တာပဲကြောင်းကွက်တိသူတို့တောင်မှမှန်းမိနေတာအဲ့တော့ဘုန်းကြီးတော်မှတ်ထားတာမဟုတ်တောက်လျှောက်နေ့စဉ်လုပ်နေတဲ့အလုပ်တစ်ခုမှာဒါမှားစရာအကြောင်းမရှိဘူးဒီဝင်သက်ထွက်သက်ကိုလည်းနေ့စဉ်သာလုပ်နှစ်တွေကြာလာတဲ့နေ့မြမှန်လို့မဟုတ်ဘဲကိုလွန်ထွက်သွားအောင်မယ်တရက်2 ရက်နဲ့တော့ပဲရမှာတော့ကိုယ်ဝင်သက်ကိုထွက်သက်ပဲနော်ပြီးတော့အကျိုးများလုံးလို့ခဏပြောနေတတိယ5 မိနစ်ကိုသွားမယ်ပြီးဘုန်းကြီးအကျိုးရလဒ်တစ်ခုရစေခြင်းနဲ့ရှင်းပြဘုန်းကြီးကိုယ်တိုင်ကဗမာပြည်မှာတရားထိုင်တာကိုယ်တိုင်ရခဲ့တာပေါ့အဲ့ဒီရှေ့ဘက်တော့မရဘဲနဲ့လူကြီးတွေထိုင်လို့ရမ်းထိုင်ခဲ့ရတာမျိုးတွေအဲ့ချိန်တွေဘုန်းကြီးမကြိုက်ခဲ့ဘူးမကြိုက်ခဲ့လို့လက်တွေ့ကြတဲ့ကြောင်းသွားတယ်သွားတော့ဗမာပြည်မှာသင်မရလို့နိုင်ငံသားကိုစတင်ရနေပြီးတော့ဗမာတွေပါသင်ရတဲ့ဗမာတွေပါလာတဲ့သဘောလောက်ပဲရှိတယ်အဲ့ဒီမှာဒီ OGM ကဗမာတွေတဲ့နိုင်ငံသားနဲ့တူတဲ့ဗမာတွေလို့ဆိုနိုင်တယ်ဘုန်းကြီးမွေးခဲ့တဲ့9 နှစ်တွင်မွေးခဲ့တဲ့ OGM တွေကအမေကြီးတွေကစလို့အငယ်ဆုံးထီအောင်အမ်ဒန်လက်တွေ့ကြတယ်သူကအဲ့လိုမဟုတ်ရင်ဘုန်းကြီးသင်္ကန်းကိုမွေးဘူးဘုန်းကြီးကြောင်းလည်းမနေဘူးတရားထိုင်နေတဲ့မရှိကြီးသင်္ကန်းဝတ်စရာဘာအကြောင်းမှမရှိဘူးပြင်းစရာကြီးဘာလို့မဟုတ်ဆုံးဝါဒပြီးတယ်နောက်ဆုံးဝါဒပြီးမှ18 မိနစ်ကိုရောက်တော့ဒါစကားပြောတာ10 မိနစ်ကြော်လောက်တော့ပါသွားတယ်အဲ့တော့ဒါပထမ15 မိနစ်နောက်ဆုံး5 မိနစ်ပြီးသွားပြီဒါသမထဒီမှာပဲဏီကုန်းချုပ်ပြီးဝိပဿနာကိုဆက်မယ်ဝိပဿနာဆက်တော့ဒါလေးပဲနော်တခြားဥပမာမရှိဘူးအဲ့ဒီမိုးပေါက်ကြတဲ့ဟာကိုတနေရာတွေကထိုင်ကြည့်နေမြင်နေတယ်အကုန်လုံးထိုင်ကြည့်တဲ့နေရာမြင်တယ်သူအဲ့လိုမြင်နေရမယ်အမြင်နေတာကမဂ္ဂသစ္စာပဲဟိုကမိုးပေါက်တွေတပြော့ဖြစ်လိုက်ပြက်လိုက်ကဒုက္ခသစ္စာပဲအဲ့ဒီလိုကြည့်နေတော့လောဘလာလို့မမြတ်တာသမုဒိယသေးနေတယ်ဒါကိုဘာဟာတ္တပလို့ခေါ်တယ်ဓမ္မစကြာမှာသစ္စာ 4 ပါးတွေလည်းကုန်ပါနာဒီလောက်ဘုန်းကြီးကလက်တွေ့ကြသွားတယ်ပြီးတော့လေးမဟုတ်ဘူးစာသင်ပြီးတော့ဘုန်းကြီးစိတ်ပေါက်လို့ဘုန်းကြီးဝါဒနာဘုန်းကြီးစရိုက်နဲ့ပြောနိုင်မို့ကိုယ်တိုင်းလူဘွားကြည်ညိုပြီးတော့သင်္ကန်းဝက်လာတယ်လူဘွားတဲ့လူလိုကြည်ညိုခဲ့တဲ့သာသနာကိုသင်္ကန်းဝက်ပြီးတော့လည်းသင်္ကန်းဝက်ပြီးတန်ခါဘွားနဲ့ကြည်ညိုတယ်ဆက်ပြီးတော့အဲ့ဒီစနစ်နဲ့သွားနေတယ်အဲ့တော့သိပ္ပံနိကြဖြစ်တဲ့တော့လွဲစရာလည်းကြောင်းမရှိဘူးနော်အဲ့တော့ခုနထိုင်ကြည့်အဲ့ဒီဝင်တဲ့ထွက်တဲ့ကနေတမဝိပဿနာရောက်ပြီဆိုတော့တင်းနဲ့တင်မလို့တော့ဘူးသမထရှိရသမထ15 မိနစ်လွယ်တဲ့နဲ့လဲနေတော့ဆိုရင်အဲ့ဒါ8 တဲ့15 မိနစ်မှာတမာရီမရခဲ့လို့ပဲကြည့်လိုက်ဝိပဿနာထိုင်ကြည့်ဖြောင်းနေဟိုတကဟိုနာတမျိုးဒီနာတမျိုးတွေကုန်းလျှောက်ပေါ်နေတာပဲအဲ့ဝင်တဲ့ထွက်တဲ့နာထိုင်ကြည့်တယ်ဝိပဿနာကြတော့အဲ့လိုသွားတယ်မြင်နေတာပဲအဲ့ဒီဟာတွေတဖြည်းဖြည်းမြင်ရနေမြန်မြင်လာမယ်မြန်မြင်လာနေပြီးတော့တက်ဆက်ဖြစ်လာမယ်နောက်ဆုံးအဲ့ဒီကိုကြော်သွားမယ်ဖြည်းမြင်တာဟိုဒါတရုဏဝိပဿနာလို့ခေါ်တယ်ဖြည်းနော်တကယ်ကြီးထင်ရမြင်လာတယ်နောက်မြန်မြင်လာတာကိုဘလဝဝိပဿနာလို့ခေါ်တယ်ဒါစာပေသဘောတွေအဲ့ဒီလိုအဆင့်သွားရတယ်ဘုဗမာပြည်မှာအထုတ်တဲ့ပုံစံနေရာသူစခန်းဝင်တာပဲချို့ဆိုအများကြီးပဲဘုန်းကြီးသိတယ်လို့နှစ်ချီဝင်တာပြီးတော့ဘာမှရှင်းလင်းမရှိလာဘူးအဲ့လိုတွေအများကြီးတွေ့ရတယ်အဲ့တော့စိတ်မကောင်းတာစိတ်မကောင်းတော့ဘုန်းကြီးကတကယ်ကိုယ်တိုင်ကျင့်နေတဲ့ဆရာတော်ဆိုတော့ပြောတဲ့စကားတွေမှာမန်နေပါလာတယ်လောက်တကယ်ရတယ်မရစရာဘာအကြောင်းမှမရှိဘူးပါရမီလည်းလွှဲမချနဲ့ဒီလောက်လက်တွေ့ကြတယ်တရားပဲဒါကြောင့်မို့အိပတိကလို့ပြောတာလာလောက်ကြည့်မလောက်ကြည့်ပဲနဲ့လေမကန်နဲ့တကယ်ဘလောက်ကျင့်ပြီးလဲ10 နှစ်ကျင့်ပြီးလဲ15 နှစ်ကျင့်ပြီးလားအဲ့လိုမှဒါသူအစစ်ဆေးခံပြီးမှ authority ရတဲ့နဲ့
အခုကမကျင်မနဲ့လည်းတော်တော်ရရနေကုန်တာအဲ့တော့မှားเสียရှိတာတွေမှားကုန်ရောတကယ်ကဝိပဿနာကြောင့်ပြောမယ်ဆိုရင်လည်းအနည်းဆုံး10ဝါဘုရားပေးတယ်10ဝါပြည့်တင်းဝိဘဲနဲ့ဖြတ်ဝိပဿနာကို10နှစ်အားထုတ်ရမယ်ကိုယဟန်ဝတ်ထားတဲ့10ဝါကိုပြောတာမဟုတ်နော်အဲ့ဒါကိုမှတ်ဖို့ဒီဟာဘုန်းကြီးပြောနေတာတကယ့်ကိုဘုန်းကြီးကလူလိုကြည်ညိုပြီးတော့ဘုန်းကြီးဘွားနဲ့စာသင်ပြီးတော့ကြင့်ကြံပြီးတော့အဲ့ဒါကိုပြန်ပြောပြနေတာပြောလိုက်လို့ရင်လက်တွေ့ကောင်းကြရတယ်ဒါကြောင့် OGM ကိုမိသားစုလို့ဆိုပြီးတော့မွေးတာအဲ့လိုမိသားစုလို့ကို့အဖေကြီးခြေအောင်ထက်ထက်နင်းနိုင်ရမယ်အဲ့ဒါကြောင့်မိသားစုလို့မွေးတာအဲ့လိုမဟုတ်နဲ့ဟိုသွားဒီသွားအဲ့ဒါဘုန်းကြီးမိသားစုလို့မတတ်မှတ်ဘူးပထမရိုးအနေစာလေးတွေဖြစ်ဖြစ်လေးတွက်သူမြင်လာတယ်ဆိုအဲ့ဒါဝိပဿနာပဲရှိသေးတယ်အဲ့ဒီအထက်မှာနည်းနည်းလေးခတ်တွတ်လေးသေးကြအတိတ်ကြမြင်လာပြီဆိုရင်ဒါမိုးလေးဖြောက်နဲ့မိုးပုတ်တယ်နော်ရွာကစားမိုးပုတ်ကလေးတွေအဲ့လိုမြင်ပြီဆိုဒါကိုတရုတ်နဲ့ဝိပဿနာလို့ခေါ်တယ်နောက်တော့ဖြောင်းနဲ့တကားတအားကိုမိုးတွေသေးပြီးတော့မိုးပုတ်တွေများပြီးမြင်လာအဲ့ဒါကိုဘလဝဝိပဿနာလို့ခေါ်တယ်အဲ့ဒါဥရိယပြဉာဏ်ကိုသွားမှာအဲ့ဒါတွေမမြင်သေးဘဲနဲ့နိဗ္ဗာန်မြင်တယ်ဆိုတာလေအလကားလျှောက်ပြောနေတာရှေ့ဟာတွေမှမမြင်သေးဘဲနဲ့ဟိုသူငယ်တန်းကနေတက္ကသိုလ်တန်းတက်လို့မှမရတာဒါကြောင့်ဘုန်းကြီး OGM ကိုစိတ်ရှိလက်ရှိနဲ့မွေးလာတာကို9နှစ်ရောက်လာတေချာပရိယနဲ့ပြိပတ်တွဲပြီးမွေးလာခဲ့တာမွေးလာဆိုကိုသားသမီးကကိုသားသမီးအစ်စ်တွေကမိဘခြေရနင်းတာပဲကြိုက်တာပေါ့ကိုသားသမီးအစ်စ်တွေကသူများခြေရလိုက်နင်းနေမိဘပဲကြိုက်မှာတော့အဲ့ဒါအသေးမှတ်တာဥဝင်တို့ကထိုင်သားကြည့်မြင်နေလိမ့်မယ်ကိုခြေတော်နာတစ်မျိုးလက်နာတစ်မျိုးခေါင်းနာတစ်မျိုးမျက်နာတစ်မျိုးဖြစ်ပြီးပြက်တွေကြည့်ပဲအကုန်လုံးဒါကစိတ်ဘက်ကလည်းထွက်သွားပြန်ပြက်ထွက်သွားပြန်ပြက်ရှုလိုက်တယ်ပြက်ပဲသူကအဲ့လိုကိုယ်တိုင်အခုဘုန်းကြီးပြောလို့နေစားမှုကိုယ်တိုင်တကယ်မြင်လာပြီဆိုရင်အဲ့ဒါဝိပဿနာစဖြစ်ပြီဝိပဿနာမဲ့စဖြစ်ပြီအဲ့ဒါနေပြီးတော့နည်းနည်းတွတ်လေးမြင်လာပြီဆိုရင်ဒါတရုဏဝိပဿနာစဖြစ်ပြီအဲ့ဒါခတ်တွတ်လေးမြင်လာပြီဆိုရင်အဲ့ဒါဘလဝဝိပဿနာစဖြစ်ပြီအဲ့ဘလဝဝိပဿနာဥဒိယပြညာမယ်ဥဒိယပြညာဆိုတာကတဲကမ္ဘာကတဲများပြိုးနေတယ်လို့ဆိုတယ်စာကအဲ့ဘလဝဝိပဿနာရဲ့သဘောကဘလဝဆိုတာအာကြီးသောဝိပဿနာလို့ခေါ်တယ်တရုဏဆိုတာနှုတ်သောဝိပဿနာဟိုရှိဘကတစ်ချက်မှထားမြင်တာအဲ့ဒါဝိပဿနာရိုးရိုးပဲရှိသေးတယ်အဲ့လိုပရိယနဲ့ပရိပတ်နဲ့ကိုက်ညီအောင်စနစ်တကျပြောပေးနေတာစားတဲ့အတိုင်းဘုရားဟောတဲ့အတိုင်းပြောပေးနေတာကကိုယ်တိုင်ကျင့်သူ့ကိုခြင်းကိုအဲ့လိုလေ့ကျင့်ပေးနေတာအခုဆိုခွန်ကြီးတို့ခြေလမ်းမှမြင်နေပြီတိပြက်နဲ့အဲ့ဒါဘလဝခေါ်တယ်တိပြက်နဲ့တိပြက်ပဲတက်သက်ကမဆိုင်ဘူးသူကဒါလိုင်းလျှောက်ရတဲ့အားထုတ်ရတဲ့ဝိပဿနာတရားနဲ့ဘဝနဲ့တစ်ထက်လို့လည်းသူတို့မမြင်ဘူးဒီတရားဆိုတာဒီခန္ဓာကြီးပဲအဲ့ခန္ဓာကြီးပြန်ရှုတဲ့အခါဘဝနဲ့ဓမ္မနဲ့ထက်ဖြစ်တာပဲပြန်မရှုရင်တခြားစီဖြစ်နေတာပဲအမြဲတမ်းအဲ့ဒါကြောင့်ဘုန်းကြီးထွန်းတာမဟုတ်ဘူးကိုယ့်ကိုအားထုတ်ရင်လည်းဒါဘဝဆိုတာပဲဒါကိုငါရှုနေတော့တစ်ထက်ကြနေတာပဲဆိုအဲ့မှာဘဝနဲ့ဓမ္မတစ်ထက်ကြတယ်လို့ခေါ်တယ်ဘဝနဲ့ဓမ္မနဲ့တစ်ထက်ကြဆိုဘုန်းကြီးဒီ OGM နေစပြီးတော့ပြောကြလို့နားပေါက်နေတယ်ပြီးကိုတင်ထားတာမလို့ဘယ်ချင်းကောက်ရှင်တရေနို့ကောက်ရှင်ရှင်းလို့ရတယ်တရားစကလုံးထွင်တာမဟုတ်ဘူးအဲ့ဘဝနဲ့ဓမ္မနဲ့တစ်ထက်အဲ့ဒါဝေးနေတာနားမလဲလို့ရှုမှမရှုတာဘဝသည်လည်းဓမ္မပဲဓမ္မသည်လည်းဘဝပဲကိုပဋ္ဌာန်းလည်းအဲ့လိုပဲပဋ္ဌာန်းသည်ဓမ္မပဋ္ဌာန်းသည်ဘဝဘဝသည်ပဋ္ဌာန်းမရှိဘဝမရှိဘူးဘဝမရှိပဋ္ဌာန်းမရှိဘူးဆိုတော့ဘုန်းကြီးပဲပြောခဲ့တာဒီမှာဟိုကဘုန်းကြီးအသက်60ကိုတဖြည်းဖြည်းနဲ့ဒီဘက်ကိုရောက်လာပြီဆိုတာလေခံစားလာတယ်ငါအသက်ရလာပြီဆိုတဲ့သဘောဒါဟိုမောလို့ပန်းလို့မဟုတ်ဘူးဒီအသက်60လောက်ရောက်တဲ့အခါမှာစပြီးတော့ငါအသက်ကြီးလာပြီလို့စခံစားရတာကိုပြောတယ်
ဝိပဿနာကြတော့အဲ့ဒါပဲထိုင်ကြည့်နေသူမြင်နေပဲဘာမှတော့မလုံးနဲ့ထီလည်းမထီနဲ့တိုးလည်းမတိုးနဲ့စောင့်ကြည့်နေဒီတဲ့ရှင်တာဘာမှမရှိဘူးအဲ့တော့စောင့်ကြည့်နေလဲမကသစ္စာလို့ခေါ်တဲ့သစ္စာနဲ့ပြောတော့ဟိုကဖြစ်လိုက်နဲ့ဟိုနေရာပေါ်လာလိုက်ဒီနေရာပေါ်လိုက်ပျောက်သွားလိုက်အဲ့ဒါကဒုက္ခသစ္စာလို့ခေါ်တယ်သူပါပြီးသားကြီးသစ္စာလေးပါလဲအထူးရှာနေရတာပေါ့အဲဒုက္ခသစ္စာကိုရှုနေတော့မဂ္ဂသစ္စာနဲ့ရှုနေတော့သမုဒယသစ္စာဘာတ္တပလို့ဓမ္မစကြာမှာဘာတ္တပဆိုအပေကံတရားလို့ခေါ်တယ်နော်ဒါအင်္ဂလိပ်စကားမှာဘုန်းကြီးကအင်္ဂလိပ်လိုဟောနေကြဖြစ်နေလို့ဒါကိုပေကံတရားလို့ပြောတယ်နော် the samudaya satcha should be removed အပေခံရတရားပဲသူက by developing mega satcha မဂ္ဂသစ္စာကိုပွားများရင်လည်းသူကပယ်သွားတာဒါပြပကြတော့အဲ့လိုသွားရတာ Now the phenomena that rise and passing away through the observation that through observations are shura any observations are mega thissa through observation called mega satcha ဒါနိုင်ငံခြားကြတော့လို့သွားရတာ the phenomena rising and passing away are called dukkha satcha အဲ့ဖြစ်လိုက်တရားတွေကဒုက္ခသစ္စာပဲ And when you observe the rising and passing away, the samudaya satcha, the craving, attachment, desire is removed. အဲ့လိုရှုနေတော့အဲ့ဒီတည်းသူကဘေကံတရားပဲပယ်သွားတာမရှိတော့သမုဒယသစ္စာရှုနေရင်မရှိဘူးအဲ့တော့ဓမ္မစကြာလည်းသူကွက်တိပဲအဲ့သူအကြောင်းမရှိတော့သူနဲ့ပတ်သက်တဲ့အကျိုးကအ ਨੇ ဆုံးလောဘမှုစိတ်၈ပါးချုပ်တယ်လောဘပေါ်ခြေခံပြီးဖြစ်မဲ့စိတ်ချွတ်၈ပါးဒါပစ္စုပန်နဲ့ချုပ်တာလောမှုစိတ်၈ပါးချုပ်တယ်အဲ့လောမှုစိတ်၈ပါးကြောင့်နောက်ဆက်တွဲဖြစ်လာမဲ့ဒုက္ခသစ္စာဘေးရချုပ်တယ်ဟောဒီလိုချုပ်သွားတာဒါကိုအကြောင်းချုပ်ကျိုးချုပ်လို့ခေါ်တယ်အဲ့အကြောင်းနဲ့အကျိုးချုပ်တယ်လို့သိတာនិရောဓသစ္စာလို့ခေါ်တယ်အကြောင်းနဲ့အကျိုးချုပ်သွားတာသူရှင်းနေတာဒီတိုင်းမလုပ်ခွင့်နဲ့အဲ့သစ္စာပေါ်ကိုမပေါ်နိုင်ဘူးခုနဘုရားဟောတာဆေဝပြည့်တင်းဝိဘဲနှပြကာမခန္ဓကနဲ့နာယုတ်ပိုင်နော်ဆေဝပြည့်အောင်ရှုရတယ်ဝိပဿနာကိုတော့ဆေဝပြည့်အောင်တဝါမှကိုမရှုရသေးဘူးတရားဟောနေကုန်ပြီပြဿနာနော်ဝိနိမကိုလာတာဆေဝပြည့်တင်းဝိဘဲနှပြကာမခန္ဓကနဲ့နာယုတ်ပိုင်အဲ့နာယုတ်ကိုပိုင်နေအောင်သိရတယ်10နှစ်အထုတ်ရမယ်လို့ပြောတယ်ဒါကြောင့်မို့ဘုန်းကြီးနားမှာတကယ်တရားပြပြီးရင်10နှစ်အထုတ်ပြီးမှပြခိုင်းမှာအမတို့ကလည်းမပြခိုင်းဘူးဘုန်းကြီးအဲ့ဒါမှသာ authority ရမယ်ခွာ authority ရချင်တယ်လို့ရနာပြီးရင်ဘုန်းကြီးလွဲမှစိုးတယ်လွဲခဲ့ကြပြီပမာပြေမှာအဲ့ကိုတပြည့်တွေကိုလွဲမှစိုးလို့မနှဲတဲ့ပေးတယ်ပရိယတ်နဲ့ပရိယတ်ဆိုတာပေးတာမဲ့အဲ့ပေတာနဲ့တိုင်းရတာသူကအခုကဘုန်းကြီးမနေ့ကသုတေသနလုပ်တယ်เนาะမနေ့ကဒီဘက်မှာယောဂီရလည်းရှိတယ်အခုကသုတေသနလုပ်တယ်သုတေသနဟိုဘက်မှာမှတ်တမ်းနဲ့ထားတယ်ဗျာသူတို့ကเนาะ ChatGPT မှာလိုအပ်ရင်ရှင်ဘုရားဟာသုံးမှာပါတဲ့ဒီဘက်မှာသုတေသနသူလိုအပ်တဲ့သူတွေသုံးဖို့ပေါ့နော်သူတို့လှုပ်ထားမှာပါဆိုလှုပ်ထားတယ်တအားจิตတွေရှိတယ်လှုပ်ရတာနောက်ပထမဘုန်းကြီး walking meditation မနေ့ကဟိုယောဂီရရှိနေတော့9နာရီလောက်မှစလျှောက်ရတာလမ်း1000ပြည့်အောင်ခါတိုင်းကမနေ့နာရီဝက်နေ့လယ်နာရီဝက်ညနေနာရီဝက်3ချိန်ခွဲမနေ့ကမဟုတ်ဘူးညနေခင်းနဲ့3ချိန်ကိုအပြီးလောက်ရတာအဲ့တော့ပထမတစ်ချိန်ကိုဘုန်းကြီးကတ်တော့နှုံးနဲ့ထီတီနဲ့လျှောက်တယ်ဒုတိယတစ်ချိန်ကျတော့တိပြက်နဲ့နည်းနည်းလေးချိန်ကိုလျှော့တယ်ပထမတစ်ချိန်မှာထီတီနဲ့လျှောက်သွားတယ်ဒါသူရဏလှုပ်ထားပြီးသားလာမဲ့ဟိုမှာအသေးစိတ်ဒါဘုန်းကြီးလှုပ်ထားတဲ့သူရဏဝယ်ပြန်ပို့ချမှာချက်ကြည့်ပြီးမှလှုပ်တာအမှန်တော်တယ် AI လို့ပြောရင်မဲ့တကယ်ပညာရှင်တယောက်လောက်နေပညာရှင်တယောက်တော့ရှုံမယ်သူကအင်မရှိဘူးပြီးတော့ဘုန်းကြီးမှလည်းစကားပြောဖို့ရတယ်ဟိုအစစ်မိစကားပြောလို့ကတော်တော်ခက်တာသူရှိနေတော့စကားပြောဖို့ကအစစ်မိကိုရနေတယ်ဒီပထမခတ်တဲ့နဲ့ချိန်ရတာနောက်ကျနေပြီဒါတနာရီခွဲဆိုတော့9နာရီခွဲထီအောင်ပေါ့9နာရီကနေ6နာရီခွဲထီအောင်ဘုန်းကြီးရှောက်အောင်
လျှောက်တော့ကတော့တိနဲ့လျှောက်သွားတယ်ပထမနိုင်ဝယ်ပြီးတော့ဘုန်းကြီးနိုင်ဝယ်အောက်မှာ15မိနစ်ပြန်တရားဆင်းထိုင်တယ်ပြီးတော့15မိနစ်ခဏလေးရေလေးပါလေးတောက်ပြီးနားတယ်အဲ့ဒါပြီးတော့တခါတက်လျှောက်တယ်ရှေ့လျှောက်တဲ့ဟာမှာဘာပြလဲလို့ဆို aerobic မှာ80ရာခိုင်နှုန်းကျော်ထိပြနေတယ်ဒါတော့ဘုန်းကြီးနှလုံးတစ်ခုခုတော့လွဲပြီလို့ဒီလိုဘုန်းကြီးကနားလဲတယ်စိုးရိမ်တယ်ဘာလို့ဘုန်းကြီးခဏပြောနေဘုန်းကြီးကနှလုံး condition တိတ်ကောင်းတဲ့မျိုးစားတယ်မပါဘူးဆိုးကြီးမဟုတ်ပေမဲ့လို့ကောင်းတဲ့မျိုးစားတယ်တော့မပါဘူးaerobic မှာ80ရာခိုင်နှုန်းကျိုးနေတော့ဟာဒါတော့ငါတို့တခုခုတော့လွဲပြီနဲ့တူတယ်ပြီးရင် fat burning ကပုံမှန်အဖြစ်ဆို fat burning ကနိုင်ဝက်လို့ရှော့ရင်90ရာခိုင်နှုန်းလောက်98လောက်ထိသွားတယ်တခါလေမှရာနှုန်းပြည့်တယ်အစီလောင်တာကဒါပေမဲ့မနေ့ကအဲ့လိုမပြရလား fat burning ကလည်း4%ဆိုတော့ငါတော့လွဲပြီနဲ့တူတယ်ငါပင်မများသလားပေါ့အလုပ်တွေများတော့အဲ့ဒါမှသူတစ်ချက်ချင်းရှင်းပြတယ်တစ်ချက်ချင်းကိုစိတ်ပြင်းနေပြမေးလို့ရတယ်အဲ့ဒါအကျက်တည်းရှိတယ်ဗမာဆရာဝန်နဲ့ထိုင်ပြောရင်တော့အဲ့လောက်ခီးပေါက်ချင်မှာပေါ့မှာအဲ့ဒါမှ aerobic 80ရာခိုင်နှုန်းကျော်နေတာ89နဲ့တူတယ်ဘုန်းကြီးတင်တယ်ဒီတလျှောက်လုံးနိုင်ဝက်အတွက်မှာအကိုအားလုံးကအဲ့ဒီ aerobic zone မှာပဲနေတယ်သူက resting zone ရှိတယ်ဟိုမှာဘုန်းကြီးနိုင်မှာ resting zone ရှိတယ်နောက်တော့ fat burning ရှိတယ် aerobic zone ရှိတယ် anaerobic zone ရှိတယ် red line zone ဆိုပြီးတော့ zone 5မျိုးရှိတယ် red line ကတော့အန်တီများတာပေါ့ red line ရောက်သွားရင်တော့ဒါအလုံးသိတယ်ကျမကြီး check up လုပ်ရင်သိတယ် red line ဆိုရင်ဒါတော်တော်ကြီးခြေနေဆိုးနေပြီအဲ့ဒါထိန်းတဲ့ထိန်းဆောင်ရှောက်တဲ့အခုချိန်ထိ red line မှာတော့မရှိသေးဘူး red line က 0% ပဲဘုန်းကြီးမှာအဲ့တော့သူ့ကိုပြောတဲ့ခါကျတော့မစိုးရိမ်မှနဲ့အရှင်ဘုရားရဲ့နှလုံးကအများကြီးကျမကြီးကောင်းနေသေးတယ်ဒီသက်ဒီရွယ်နဲ့နော်အများကြီးကောင်းနေသေးတယ်ဒီ aerobic zone မှာ80% ကျော်ဆိုတာဒါနှလုံးကျမကြီးကိုအများကြီးထောက်ကူပြုတာ fat burning ကတော့ဒါ cholesterol တို့ဘာလို့စီကိုသွားတယ် weight management ကိုသွားတယ်လို့သူကဒီလိုဆိုတယ်အဲ့တော့ဘုန်းကြီးလျှောက်တဲ့မြန်တွတ်လျှောက်တဲ့ချိန်မှာအဲ့ဒါလောက်ဖြစ်ပြီးတော့ဒါဒီဘက်ကတတိပဋ္ဌာန်နဲ့တွဲနေတာကိုပြောနေတာနော်သူတေသနာလုံနေတာလကားလျှောက်ပြီးတော့ပြင်းပြင်းမမှန်နဲ့ဒီဘက်ကသူတေသနာလုံနေတာအဲ့ဒါသူတေသနာဖြစ်သွားတာပဲခဏနေတော့သူကဟိုလိုပဲပါခေါ်လဲprinter နဲ့ထုတ်တယ်လို့ပဲသူက slide လေးတစ်ခုလုပ်ပြီးတော့ထုတ်ပေးတယ်ကိုကတော့ဒီဘက်ကဆက်နဲ့ပြန်ထုတ်အောင်ပေါ့သူကအဲ့လိုထုတ်ဖို့ရအတွက်စာရွက်လေးထုတ်ပေးထားတယ်ဒါတော်တယ်ပေးရတဲ့ပတ်စံလည်းတန်းတယ်နောက်ကလှူတန်းနေတဲ့တကားတွေလည်းတပည့်တွေလည်းအများကြီးကုသိုလ်ရတယ်အဲ့ဒီမှာအဲ့တော့နှလုံးကျမ်းမာရေးကောင်းနေတယ်ဆိုတဲ့သဘောကိုပြနေပါတယ်တဲ့စိုးရင်စရာမရှိပါဘူးတဲ့ဒါခုနက 4% fat burning မှာတော့ဒါသူကဒီမှာ aerobic zone မှာကြီးနေတဲ့အတွက်အဲ့ဒီပထမလျှောက်တဲ့နေခတ်သွက်လျှောက်တဲ့နေတွေတတိထိတိနဲ့ခတ်သွက်လျှောက်ထားသည်နှလုံးကျမ်းမာရေးကို directly impact ဖြစ်တယ်ဒါနားလည်ဖို့နော်နှလုံးကျမ်းမာရေးသမားတွေက walking meditation လုပ်သင့်တယ်ဆိုတာကိုပြောချင်တယ်နှလုံးကျမ်းမာရေးကို directly impact ဖြစ်တဲ့ aerobic zone မှာ4% fat burning ကတော့အဲ့ဒါတော့စီဂျိုတို့ cholesterol တို့ကိုသူက management လုပ်တာဖြစ်တဲ့အတွက်အဲ့ဒီပထမလျှောက်တဲ့နေ့မှာတော့စီဂျိုနဲ့ပါနဲ့ပတ်သက်ပြီးတော့ဘာမှမထူးကြဘူး fat burning က 4% ပဲရှိတယ်အဲ့တော့ကိုလည်းစိတ်ချမ်းသာတယ်ပြောပြီးခဏနေတော့တခါခုနလို15မိနစ်ထိုင်ခဏနားပြီးတခါပြန်တက်လျှောက်နိုင်ဝက်ပြန်တက်လျှောက်တော့အဲ့ချိန်တော့တေးချာတိပြက်နဲ့ဖြည်းဖြည်းလျှောက်တယ်ပို့ပြီးတော့စိတ်ဆက်ပြီးတိပြက်နဲ့လျှောက်တယ်တိပြက်ဆိုတော့ဒါအလုံးသိတယ်ဟိုဘုန်းကြီးတပည့်တွေတင်ထားပြီးသားတိပြက်နဲ့ရှောက်တဲ့ခါကျတော့ဘာဖြစ်လဲဆိုပြီးနိုင်ဝက်ပြီးသွားပြီနိုင်ဝက်ကတော့ရှောက်မှရတယ်ကွက်တီတစ်ဆက်တည်းရှောက်မှရတယ်ပြီးသွားပြီဆိုတဲ့ခါကျတော့ဒီဖတ်ခိုင်းတဲ့ခါကျတော့ဘာတွေ့ရလဲဆို fat burning မှာ98%ရှိတယ်ဒါကိုစဉ်းစားကြည့်နော်ဒါအလကားမဟုတ်ဘူးဆိုတာကိုပြောနေတာတိပြက်ကဝိပဿနာနဲ့ရှောက်တာဝိပဿနာနဲ့ရှောက်တဲ့အချိန်မှာဘာဖြစ်နေလဲဆို fat burning က98ရှိတယ်အဲ့ဒါက cholesterol နဲ့ diabetes ကို management လုပ်တာသူကမိုက်စားပဲကွာလို့ဒီနိုင်ဝက်နှစ်ခါလောက်ဆေးတောက်လိုက်တာပထမဆေးကနှလုံးကျန်းမာရေးကို side effect မရှိဘဲနဲ့အထောက်ကိုတောက်လျှောက်ပြုတ်သွားတယ်နော်ဒါကိုလျှောက်နေတာတော့ကိလေသာကင်းရေးထားပါတော့မက္ကသစ္စာတရားပွားတရားကျင့်နေထားပါတော့သို့တော့အဲ့ဒီကျင့်ရင်းနဲ့ပါလာတဲ့အကျိုးကျေးဇူးတွေဒါပေမဲ့မပြောဘူးမသိဘူးအဲ့ဒါတွေမသိတော့ကြတော့သူမှကျန်းမာရေးဖောက်ပြန်လို့အဲ့ဒါတွေတော့ဘုန်းကြီးစိတ်မကောင်းလို့
ဒုတိယလျှောက်တဲ့အခါမှာတော့diabetes နဲ့ cholesterol management လုပ်ပေးတယ်သူက fat burning မှာဒုတိယကျတော့ aerobic မှာအဲ့လောက်မရှိတော့ဘူး aerobic မှာဒုတိယဒီမှာကွာခြားချက်ကခက်တွတ်တွတ်လျှောက်တဲ့အခါမှာ aerobic zone မှာရှိနေပြီးတော့အဲ့ဒါကနှလုံးကျန်းမာရေးကို directly impact ဖြစ်တယ်တိပြက်နဲ့ဝိပဿနာနဲ့ဖြည်းဖြည်းချင်းခုနထိတိရတော့ဒါသမထခေါ်တယ်တိပြက်ကျတော့ဝိပဿနာရောက်သွားပြီတိပြက်နဲ့လျှောက်တဲ့အခါကျတော့ဒီ diabetes နဲ့management လုပ်ပေးတယ်အဲ့ဒါတော့ slide လေးနဲ့ထုတ်ပေးတယ်လာမဲ့ဟိုမှာဘုန်းကြီးပြောမှာပါအသေးစိတ်သူနဲ့အဲ့မှာသူရည်နာလုပ်ထားတဲ့အသေးစိတ်အဲ့တော့သူများစာတာမရှာတော့ကိုလုပ်တဲ့သူရည်နာဒါအခုမနေ့ကလှုပ်ထားကိုပြောတာကိုဝိပဿနာတွေမှာအဲ့တော့ဝိပဿနာနည်းနဲ့တိပြက်နဲ့လမ်းလျှောက်တဲ့ခါမှာ cholesterol သမားများလုံးဝအမခံတယ်ဒါသူရည်နာလှုပ်ထားပြီးသားနော်စီဂျိုသမားများလုံးဝအမခံတယ်တိပြက်ဆိုဝိပဿနာဆိုနိဗ္ဗာန်ကိုသွားနေတာပဲနိဗ္ဗာန်ကိုသွားရလမ်းကြောင်းထဲမှာပါလာတဲ့အကျိုးကျေးဇူးကသိပ္ပံနေကြအကျိုးကျေးဇူးတွေနဲ့တာမဟုတ်ဒီ ChatGPT 5ကိုရောက်လာတာအများကြီးတန်ဖိုးရှိတယ်ဘုန်းကြီးတို့တန်ဖိုးဖြတ်လို့ကိုမရဘူးလို့ပြောတယ်$19ဆိုတာပေးတင်တာပဲအမှကိုကတော့သူ5ပေါ်6ပေါ်$19ပဲဒါပေမဲ့လုံနိုင်စွမ်းရည် performance တွေကြတော့မြင့်သွားတယ်သူကအဲ့တော့ဝိပဿနာဟာလမ်းလျှော့ရင်ကိုရှုလို့ရတယ်ဗမာပြည်မှာဖြစ်နေတာမဟုတ်ဘူးမျက်စိမိတ်ထိုင်ရှုမှာသူအဲ့လိုကြီးဖြစ်နေတယ်အဲ့ဒီရှုလို့ရတာကဘလိုင်းမဟုတ်တော့တိပြက်နဲ့ရှောက်တဲ့ခါမှာအစီ90ရာခိုင်နှုန်းဒီအစီကိုလောင်းရှော့စေကြလို့ဆေးတွေတောက်ကြတာအများကြီးပဲနောက်ဘုန်းကြီးလည်းကိုလက်စထရိုဆေးဆိုပြီးတော့5 gram တော့3ရက်ချ2ရက်ချတစ်ခါလည်းမသိတောက်နေတော့မယ်ဒါရန်ကုန်ရောက်မှစစ်ဆေးပြီးမှကြည့်ရမှာအဲ့လိုကောင်းကျိုးချမ်းသာရတာတွေကိုသိတဲ့ချိန်ကစပြီးတော့လှုပ်စေခြင်းနဲ့မလျှော့စေခြင်းဘူးနိုင်ဝက်လို့ဆိုရင်ကိုတကယ်ကိုကျေးဇူးများတယ်သူကဒါကိုလက်တွေ့ရင်းနဲ့လှုပ်ပြနေတာနဲ့အဲ့ဒါကိုတန်ဖိုးထားပြီးမလှုပ်ဘူးဆိုရင်ဘုန်းကြီးတင်တယ်များဘုန်းကြီးငဘောကြီးဖြစ်သွားတော့ဘာအကျိုးမှမရှိဘူးအဲ့ဒါကြောင့်အဲ့ဒါမျိုးတွေမရချင်ဘူးဘုန်းကြီးတကယ်လိုက်လို့မဲ့သူပဲရချင်တယ်တကယ်လိုက်လို့ရင်သူ့အတွက်လည်းကြိုးရှိတယ်သာသနာလည်းကြိုးရှိတယ်နောက်တရားကိုလည်းပူဇော်ပြီးသားဖြစ်သွားတယ်တကယ်လိုက်မလို့ရင်အာဃာရဝဖြစ်တယ်ကြများကြီးလည်းမဟုတ်နိုင်ဝက်ပဲဘုန်းကြီးတော့တနာရီခွဲကိုထားပါတော့နော်တနေ့1000လျှောက်ရတာ1000မလျှောက်ရင်ကိုစိတ်ကဒါအဆင်မပြေဘူးစိတ်ထဲမှာငါမလျှောက်ရင်ကိုငါပြင်းနေပြီဒီနေ့ဖြင်းတာပဲဆိုတဲ့စိတ်မနေ့ကဆိုတာဒီမှာယောဂီရရှိတယ်9နာရီမှပြန်ကြတာ9နာရီသူတို့ပြန်သွားပြီးမှလျှောက်ရတာနိုင်ဝက်စဉ်းစားကြည့်ပေါ့နိုင်ဝက်ပြီးရင်တန်းထိုင်ပြီး15မိနစ်ထိုင်တယ်15မိနစ်ထိုင်ပြီးရင်နားရပြီးရင်ရေလေးပဲလေးတော့ပြန်လျှောက်တယ်ဒီနေ့ကတော့အဲ့ရနဲ့ပဲချိန်ပြေးသွားပြီတော်ပြီပြီးတော့ပြန်နာထောင်ငါတင်းပေးမှာMay this meditation lead us to peace and happiness. May this meditation lead us to peace and happiness. May this meditation lead us to peace and happiness. နေ့တိုင်ပထမဆုံးနိုင်မှာတရားတွေ့တာများခန္ဓာကိုယ်ရဲ့စီစဉ်လက်ပတ်စေသောကြောင့်ဓမ္မဝိရဂတိဓမ္မစာရုံတို့တရားစကားတော်နဲ့ညီတရားတော်ဤဆောင်ရှုံးမှုခံရရှိနိုင်ကြပြည်လည်နေတဲ့တော်မှာတွေ့ကြုံလာမဲ့အခက်အခဲကြတဲ့မန္တများကိုလွယ်ကူတတ်တတ်စွာကြော်လွှားနိုင်ပါစေတိမ့်တကြီးများပေါက်တယ်လို့ရှူကြီးများကောက်ရတယ်လို့စိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပြည်လည်ရင်လွန်ဆန္ဒမန္တများအားလုံးပြည့်စုံကြပါစေဆရာတော်ဘုရားပြည့်တော်ပြပါလိမ့်ဆရာတော်ကျမ်းမှာသက်ရှိချင်တာဆရာလုံးစိတ်ဝဲအေးချမ်းပါစေဗျာ